ဒီလိုလှပတဲ့ရှုခင်းနေရဲနောက်ွယ်မှာယာနဲ့ချီတဲ့လူတွေအသက်လူပြေးနေရပါတယ်။ကင်မရွန်ကဒုက္ခသည်တွေဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကစလို့အိမ်နီးချင်းနိုင်ဂျီးရီးယားကိုလေတွေနဲ့ထွက်ပြေးနေရပါတယ်။အများစုကတော့ Cross River ပြည်နယ်က Agbo Game ကိုရောက်လာကြပါတယ်။ဒေသခံတွေဟာတရားရုံးနဲ့စာသင်ခန်းတွေမှာအင်္ဂလိပ်ဘာသာစကားကိုပဲအသုံးပြုပေးဖို့ဆန္ဒပြရင်းDetail မှာတင်းမာမှုတွေဖြစ်လာကြတာပါ Military trucks too entered the village those on people try စကားနစီကရွာထဲဝင်လာတယ်ရွာသားတွေကပြေးကြတယ်စစ်တပ်ကတပ်မှုကလည်းအမိန်ပေးတယ်ပြီးတော့45မိနစ်လောက်ပစ်ခတ်တယ်အများစုကတော့ထွက်ပြေးနိုင်ခဲ့ပါတယ်ဒါပေမဲ့စစ်သားတွေပြန်သွားတဲ့အခါရွာကိုပြန်လာကြည့်တော့ကျွန်တော်တငယ်ချင်းတယောက်တနက်တန်ရနဲ့သေသွားတယ် Era que te que será que pa na su yage Agnes Agbuha Agbu Kim ကိုမေလာလုံကရောက်လာပါတယ်သူရွာကိုအစိုးရကဖျက်ဆီးခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့6လအတွင်းလူမှုကွန်ရက်မှာတင်တဲ့ဗီဒီယိုတွေကိုကြည့်ရင်ကင်မရွန်ဟာပြည်ရင်းစစ်စီကိုဥတည်နေတာမြင်ရပါတယ် BBC အာဖရိကဌာနကနေတချို့ဗီဒီယိုတွေရဲ့နေရာတွေနဲ့အဖြစ်ပြက်တွေကိုမျက်မြင်သက်သေတွေဂျိုရုတပ်ပုံတွေကတဆင့်စုံစမ်းအကဲဖြတ်ကြည့်ပါတယ်ဗီဒီယိုတွေထဲမှာလူခွင့်ရေးချိုးဖောက်မှုတွေနှိပ်စက်မြင့်ပတ်မှုတွေကိုအစိုးရတပ်တွေရောတပုံတပ်တွေဘက်ကပါကျူးလွန်တာတွေ့ရပါတယ်ဒီပုံတွေမှာဆိုရင်မူရန်ကြီးရွာမှာမိရှုဖြစ်စည်းခံရတဲ့အိမ်တွေကိုတွေ့ရပါတယ်ဂျိုရုတပ်ပုံတွေနဲ့လည်းစစ်ဆေးကြည့်တော့အဲ့ဒီအတိုင်းတွေ့ရပါတယ်ဒေသခံ3ဦးပြောတာကတော့ဒီအိမ်တွေကိုအစိုးရတပ်ကမိရှုတာလို့ဆိုပါတယ် You know why me to save you yeah လူခွင့်ရေးချိုးဖောက်မှုတွေကိုခွဲထွက်ရေးသမားတွေကလည်းကျူးလွန်နေကြပါတယ်ဇွန်လ2018အတွင်းလူမှုကွန်ရက်မှာလူတွေပြန်ရှယ်နေကြတဲ့ဗီဒီယိုမှာဆိုရင်လူတစ်ယောက်ကိုအင်္ဂလိုဖုန်းလက်နက်ကင်တွေကဖမ်းထားပြီးနှိပ်စက်နေတာပါအစိုးရဘက်ကအကြောင်းမပြောင်းရင်သူ့ကိုတတ်မယ်လို့လည်းချိန်ချောက်ပါတယ်တဘုံတွေဘက်ကတော့သူတို့ဘက်ကကျူးလွန်တာဟာကိုယ့်ကိုယ်ခုခံကာဝေးရတာဖြစ်တယ်လို့ဆိုပါတယ်သူတို့လက်နက်တွေကလည်းအစိုးရဘက်ကလက်နက်တွေလို့အစ်စ်မမြင်ဘူးလို့ပြောပါတယ်ဒီပရိပက္ခမှာအစိုးရရောတဘုံတွေဘက်ကပါနောက်ဆုံးမဲ့လက္ခဏာမတွေ့ရသေးပါဘူးလောလောဆယ်တော့ကလေးတွေပါဝင်ဒေသခံတွေကတော့မြေစာပင်ဖြစ်နေရပါတယ်ခင်ဗျာကျွန်တော်မိုးမြင့်ပါ